ကျောင်းမုလာဇန်ဆေရဲ့ကရေတကရေ2018ခုနှစ်နိုဝင်ဘာလ9ရက်ရန်ကုန်မြို့ဘုကောဝိပဿနာတရားစင်နယ်လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ချုပ်ဓမ္မရိပ်သာကြီးရဲ့အပေါ်မှာခန္ဓာရှိကိုယ်ဉာဏ်သိပြီးရှုကြည့်ခြင်းတိဟုသောဝိပဿနာဘာဝနာအလုပ်ကျင့်ကြံပွားများအားထုတ်ကြကုန်သောနာဂတော်ရှင်များများနှင့်တကဝရောဂီပုဂ္ဂိုလ်သူတော်စင်ပေါင်းတို့၏မိမိတို့ကျင့်ကြံကြိုးကုပ်ဝါများအားထုတ်ပြီး
တိုင်ပင်သမဏေနန္ဒခင်ကျေးဇူးပြု၍ဟောကြားအပ်သောပရိစ္ဆသမုပ္ပတ်သင်တန်းတရားတော်ဒီနေ့ဒီတရားတော်မှတို့ရေကိုခန္ဓာဉာဏ်ရောက်ကျေးဇူးပြုလို့ဟောကြားရမယ်ပရိစ္ဆသမုပ္ပတ်သင်တန်းတရားတော်ကမိမိတို့ကိုတရားရဲ့ဏိဒံစင်ပေးခဲ့တဲ့ဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့ဆိုတဲ့ဒီ၃မျိုးတဲ့ကဘဝတဲကလည်းထွက်မြောက်ပြတယ်ပစ္စည်းဥစ္စာကလည်းထွက်မြောက်ပြတယ်တချို့သောပုဂ္ဂိုလ်များရောက်တဲ့အခါကျတော့ဘဝတဲကဘဝကိုအရင်တီးပြီးတော့ပစ္စည်းဥစ္စာနဲ့ဆွဲထုတ်တချို့ကြတော့ပစ္စည်းဥစ္စာကိုအရင်တီးပြီးတော့ဘဝနဲ့ဆွဲထုတ်တယ်။ဒါလည်းသူနည်းသူဟန်နဲ့တော့ဘာဖြစ်လဲထွက်မြောက်ကြတာကြီးတဲ့ပါပဲ။အေးအမှန်တကယ်ထွက်မြောက်ခြင်းသည်ဘဝကိုအရင်တီးပြီးတော့ခန္ဓာကခန္ဓာကနေထွက်မှဒုက္ခကတိန်ချုပ်ငိမ့်တဲ့နိဗ္ဗာန်ပစ္စည်းကိုအရင်တီးပြီးတော့ခန္ဓာကနေပြီးတော့ထွက်မြောက်မှသာလျှင်ထွက်မြောက်တာဒုက္ခခတ်တဲ့ခြုံငိမ့်တဲ့နိဗ္ဗာန်တိုင်အောင်ထွံ့မြောက်နိုင်လို့ချမ်းသာမယ်လို့ဒီလိုတရားဏိဒန်းကိုကြည်လာခဲ့တာ။အေးအဲ့တော့ဒီနေ့ဒီတရားတော်မှတွေကိုခန္ဓာညာရောက်ကျေးဇူးပြုလို့ဟောကြားရမယ်ဒီတရားကဘဝကိုအရင်တည်ပြီးတော့ပစ္စည်းဥစ္စာကနေပြီးတော့ပစ္စည်းဥစ္စာနဲ့ဘာလို့လဲဆွဲထုတ်။ဘဝကိုအရင်တည်ပြီးတော့ပစ္စည်းဥစ္စာနဲ့ဆွဲထုတ်ပုံကိုပရိစ္ဆသမုပ္ပတ်ဒေသနာတော်လို့ခေါ်တဲ့ဌာနဖြစ်စဉ်ကိုအကြောင်းပြုလို့ဟောကြားရမှာဖြစ်တဲ့အတွက်ကြောင့်ဘဝကိုအရင်တည်ပစ္စည်းဥစ္စာနဲ့ဆွဲထုတ်ခြင်းလို့တရားတော်ရဲ့နာမည်ကိုဒီလိုမှတ်မှာ။ဘာကိုအရင်တည်မလဲ။ဘာနဲ့ဆွဲထုတ်မလဲ။ပစ္စည်းဥစ္စာနဲ့ဆွဲထုတ်။အေးဘဝကိုအရင်တည်ပြီးတော့ပစ္စည်းဥစ္စာနဲ့ဆွဲထုတ်ဖို့ပစ္စည်းဥစ္စာနဲ့ဆွဲထုတ်ခြင်းတည်းဟုသောဒီတရားတော်ကိုဟောကြားတော်မူခဲ့တဲ့တရားပိုင်ရှင်ဖြစ်တော်မူသောသုတ်လောကဓောတန်တပ္ပညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တဏ္ဍာတော်မှာဂိမ့်နေတဲ့ဂုဏ်တော်ပေါင်းဉာဏ်တော်ပေါင်းတွေကိုအာယုံပြုကြကုန်လျင်တရားပိုင်ရှင်မြတ်စွာဘုရားအာနမောတ္တံသုံးချိန်ရွတ်ဆိုရှိကိုပူဇော်ကြောလိုက်ကြရအောင်နမောတ္တံဘဂဝါဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတော်မူခဲ့တဲ့ပရိစ္ဆာသမုပ္ပါဒ်ဒေသနာတော်ကြီးကိုပါဠိမေဖေမြမစကန်တက်တက်နဲ့ကျေးဇူးပြု၍ဟောကြားတော်မူခဲ့တဲ့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဉာဏ်တော်ကိုလည်းပူဇော်တဲ့အနေနဲ့ထိုဆရာတော်ဘုရားကြီးရေးစီတော်မူခဲ့တဲ့ပရိစ္ဆာသမုပ္ပါဒ်လင်္ကာပိုက်ဖြစ်တဲ့အဝိဇ္ဇနဲ့တဏှာရင်ခံစရှိသောလင်္ကာပိုက်ရွတ်ဆိုပြီးတော့ပူဇော်လိုက်ကြရအောင်တဏှာရင်ခံသတိတံကံကြောင့်၌
ဒီမှာရှိနေတဲ့စေဝိုင်းကြီးဆိုတဲ့ဒေသနာစေဝိုင်းကြီးကဗုဒ္ဓရှင်တော်မြတ်ဗျာဟောကြားတော်မူတဲ့ပရိစ္ဆာသမုပ္ပါဒေသနာတော်ကိုနားလည်ဖို့ရန်အတွက်အထောက်အကူဖြင့်မဟုတ်ချင်တော်ဗျာကြီးကတီထွင်ထားတာပါတကယ်အရေးအကြီးဆုံးကသူများဒီစာစေဝိုင်းကိုမကြည့်ရဘဲနဲ့မိမိတို့ခန္ဓာစေဝိုင်းကိုဗာဖြင့်လည်းဉာဏ်နဲ့မြင်လိုက်ခန္ဓာစေဝိုင်းပဲခန္ဓာဒီနဲ့လဲနေတာဗာဒီနဲ့လ
ตัวเนี่ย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 เนี
ဒီယုတ်တရားနဲ့ညာတရားဒီယုတ်တရားနဲ့နန်တရားတွေကဖောက်ပြန်ပြည့်စည်ပြီးတော့နေကြတဲ့အတွက်ကြောင့်ဖောက်ပြန်မှုပြည့်စည်မှုကနေလုံးမြောက်ခြင်းတယ်ဆိုတဲ့ဒီတဏဟာဒီခန္ဓာမှာပေါ်လာတာပဲဒီတဏပေါ်လာတာနဲ့အမြတဏခိုင်းတိုင်းနဲ့ထပေးအောင်ဆိုရင်မထရဘူးလားထရရအဲထိုင်ပေးအောင်ဆိုရင်လည်းထိုင်ပေးရစပေးအောင်ဆိုလည်းစပေးရတယ်တဏခိုင်းနိုင်ပါပြီပုဂ္ဂိုလ်တတ်တော်ဝါတွေကလုံးရ
ဓာတိဟာတခြားလားကံလားကံဆိုတာဒီမြန်မာလူပြောတော့အလုတ်ကံဆိုတာဒီဘယ်သူခိုင်းတဏှာကခိုင်းအဲ့ဒီတဏှာဘယ်ထဲမှာအဲစိတ်ထဲမှာယုတ်တရားနဲ့ဉာဏ်တရားထဲမှာသူကဘာဖြစ်လဲအောင်းယုတ်တရားနဲ့ဉာဏ်တရားထဲမှာအောင်းနေတာဘယ်သူလဲတဏှာသူကနေပြီးတော့ပုဂ္ဂိုလ်သတ္တဝါတွေကိုဘာဖြစ်လဲခိုင်းနေတာကိုယ်နဲ့လည်းလောက်ရတယ်နှုတ်နဲ့လည်းပြောရတယ်စိတ်နဲ့လည်းကြံစီရတယ်ဆိုတဲ့ဒီအလုပ်တွေမလုပ်ရဘူးလားလောက်ရအေးတားပြက်လုတ်ပြီးပြန်တဲ့အခါကျတော့ပြီးပလားလို့ပြောတော့ဘလို့ပြောလဲမပြီးသေးဘူးဆုံးမလားလို့ဆိုပြန်တော့လဲမဆုံးသေးဘူးဒါလေးလို့သေးတယ်လို့ပြောပြန်တယ်ဘသူလဲအဲဒီတဏှာသည်စိတ်ထဲမှာအောင်းပြီးတော့တဏှာကခိုင်းနိုင်တတ္တဝါတွေလောက်ကြကိုင်းညာဆောင်ရွက်ရတယ်ဆိုတဲ့ဒီကံတရားတွေကြောင့်အေးတက်တောင့်တက်တာလေးနည်းနည်းလေးတော့မရှိဘူးလားရှိလားရှိပါဘူးဒါပေမဲ့ဒုက္ခသစ္စာကိုတော့ဖာလို့ထေးလို့ရပါမလားဖြစ်ပြီးရင်ပြတ်တတ်တဲ့သဘောမွေလာရင်အိုဒတ်နာဒတ်သေးတတ်ကွဲတတ်တဲ့သဘောရှိတဲ့ဒီဘုံကဒီခန္ဓာကိုတော့ဘလို့ပဲဖာဖာထေးထေးရပါမလားမရတာကိုအကြောင်းပြုတဏှာကလည်းတတ္တဝါတွေကိုဘာဖြစ်လဲထတ်တလဲလဲခိုင်းနေသလားမခိုင်းဘူးအလိုပဲတော့ပြည့်အေးမွေးလာရင်အိုမဲအိုတတ်တဲ့သဘောဟာအိုမှာပဲနာတတ်တဲ့သဘောဟာလဲသိတတ်တဲ့သဘောဟာလဲကွဲတတ်တဲ့သဘောဟာလဲမွေးတတ်တဲ့သဘောဟာလဲမအိုခြင်းမနာခြင်းမသိခြင်းမကွဲခြင်းမမွေးခြင်းနဲ့တဏှာကမခိုင်းဘူးလားခိုင်းခိုင်းတော့တတ္တဝါတွေကမလုပ်ရဘူးလားလုပ်ရအလိုပြည့်လာရဲ့လားအိုတတ်တဲ့သဘောကြီးဟာအိုသွားမှာပဲအိုမသွားဘူးလားနာတတ်တဲ့သဘောကြီးဟာလဲကိုကတဏှာကမအိုခြင်းမှုမနာခြင်းမှုမသေးခြင်းမှုမအိုခြင်းမနာခြင်းမသေးခြင်းမကွဲခြင်းမမွဲခြင်းလို့သူခိုင်းနေတာဒါပေမဲ့သူ့အလိုပြည့်လာရဲ့လားမပြည့်တော့တဏှာကခိုင်းတယ်တတ္တဝါတွေကလောက်ရတယ်အလိုကပြည့်မလားဘူးတဏှာကထပ်ခိုင်းနေနောက်ဆုံးကြတော့ဘသူပင်မန်းတယ်လဲဆိုတော့တတ္တဝါပဲဘသူပဲလဲခံရတော့ဘသူခံရမှာလဲအေးအပယ်လေးဘုံရောက်လိုက်ငရေအိုးလေးရောက်ထိုးကြားလိုက်နေမကြားရဘူးလားကြားဟမ်တော်တော်ကြည့်ကြတော့ခန္ဓာကိုယ်ကြီးနဲ့ကောမယုံပါဘူးလားယုံပါဟာဘယ်သူခိုင်းတာလဲသူခိုင်းနိုင်လုခရတဲ့တတ္တဝါခုကိုချိုးနေတာလေဘာနေသွားလဲဟာဘယ်တော့ပဲဖြစ်ဖြစ်ဒီတက္ကမတွေကချမ်းသာခြင်းနဲ့ပုံကိုချမ်းသာခြင်းနဲ့စိတ်ကလေးရှိမှာကွာဟုတ်တယ်မို့လားချမ်းမချမ်းသာခြင်းနဲ့ကောင်းလေချမ်းသာမလာဘူးဟုတ်လားဒါမှမဟုတ်လို့ပြည့်အလုတ်လုတယ်ဆိုတာချမ်းသာခြင်းနဲ့စိတ်ကိုမွေးရတယ်လောဘလေးရှိရတယ်ဆိုပဲ
ဘာလို့ရှိရလောဘမရှိတဲ့လူကအလုပ်ဖြစ်ပါမှာပစ္စည်းအဲလုပ်ငန်းကိန်းကနေလုပ်တယ်သားတွေသမီးတွေကပေါ့ပေါ့ရော့ရော့ပဲဟုတ်တယ်မလားဝိကြေတန်းကြီးခိုင်းလို့သားလုပ်နေသိချမ်းသာခြင်းနာလဲသူသိရလားမသိတဲ့အတွက်ကြောင့်ဟဲ့စီးပွားရေးလုပ်တယ်ဆိုတာကချမ်းသာခြင်းနဲ့စိတ်ထားရှိတဲ့လူမျိုးမှာချမ်းသာခြင်းချမ်းသာတာဟုတ်တယ်မလားချမ်းသာခြင်းနဲ့စိတ်ထားဆိုတာဒီတခြားရှိမှလားတဏှာလောဘရှိမှလားအဲကို့မှာတော့ဆံမင်သာဖြူလာတဲ့ချမ်းသာပြီဆိုတာရှိရဲ့လားပြည့်စုံပြီဆိုတာကဟုတ်ရဲ့လားဘဝမှာတော်ပြီတန်ပြီလို့ကဆိုနိုင်ရဲ့လားတဏှာခိုင်းငံ့လို့လဲဆံမင်ကြီးကဘာဖြစ်လဲဖြူလာခါးတွေကလည်းနားတွေကလည်းချမ်းသာပလားအလိုပြည့်ပလားအလိုမပြည့်သေးတော့သားသမီးတွေမြောက်ပြီဟုတ်လားလုပ်ငန်းတွေပါလေလွှဲမပေးဘူးလားငါငါလုပ်တော့ကဒီလိုမဟုတ်ဘူးဘလိုဖြစ်တဲ့အောင်မင်းနဲ့မင်းတို့လက်ထက်ကြတော့ဘာပဲညာပဲကောမဆုံးပါဘူးလားဘာဖြစ်လဲချမ်းသာခြင်းနဲ့ချမ်းသာစေခြင်းနေတာလေဘယ်သူလဲတဏှာအဲ့ဒီချမ်းသာစေခြင်းလို့ကိုယ်လည်းချမ်းသာစေခြင်းလို့သူခိုင်းလို့လုတ်ခဲ့ရတယ်ဆံမင်သာဖြူလာတယ်အလိုပြည့်ပလားခါးတွေကိုင်းနားတွေထိုင်းလို့ဘာမှသာမလုံနိုင်မကင်နိုင်တဲ့အဆင့်သာရောက်ခဲ့တယ်ချမ်းသာပလားဆိုပြန်တော့အဲ့ဒီအမွေဘယ်သူကိုပေးနေလဲကောင်းပါပါဟာဘာအမွေလဲဗျာဒုက္ခပေးတယ်ဒုက္ခရောက်မဲ့အမွေပေးနေတာပေးခြင်းသေးလားเออไปเกิดอะไรจ๋าล่ะกูได้ที่อย่างแล้วไปได้ตรงมั้ยหรอล่ะงายึดตาตั้วออกมั้ยเตียานี่บาเลยตั้วสึกชะพยาสึกกว่าสู้อัธัตตะแล้วหมาแก่อ่ะไม่ใช่หูล่ะบดูอ่ะหมาเนี่ยตะหน้าหมาเนี่ยแล้วล้วยตั้วมาสู้รู้ดิตะชู่สู้เลยสิเตียถ่ายหันพุงนี่อยู่ล่ะพี่ไอ้น่ะนี่เนี่ยญาติเนี่ยจะจ้าวๆเสร็จเนี่ยล่ะแล้วสิพี่ไอ้ว่ายึดตาได้แล้วยูมล่ะเนี่ยหนอแล้วไอ้ดิกวนๆกองๆเนี่ยหรอล่ะยึดตาได้แล้วยูมล่ะเนี่ยเตียตาถ่ายนี่แล้วก็จะจ้าวๆมีนี่ไม่กองအဲ့ဒါလေညံ့နေကြရင်ဆက်ရတယ်မဆက်ဘူးလားဆက်ရလားဆက်တယ်အဲ့ဒီကမဟန်တော့ဘူးပြဘလူခိုင်းနေတာလေဘုန်းကြီးကြတော့သိမ့်မကြောက်ဘူးဖခင်ကြတော့လည်းသိမ့်မကြောက်ဘူးတရားကြတော့လည်းတန်ရာကြတော့လည်းမကြောက်ဘူးမြတ်မမှုဘူးဒါလေဘသူကိုကိုကြောက်တဏှာကိုကြောက်တယ်ငဲကြောက်ဘူးကတဏှာကဘာလဲဒီဘုရားကြမှာကြောက်တာလားတဏ္ဍရာလုံးလားတဏ္ဍရာလုံးကြောက်လာတဲ့ငယ်ချောင်းမို့လို့သူ့ကိုဘာဖြစ်လဲမတော်လှန်ရဲဘူးဗောတော်လှန်ရဲလားအဲ့ဒီတဏ္ဍာကိုသာတော်လှန်ရင်တော့မြတ်တို့မဲ့ညာပူညာရောက်ပြီပဲဟုတ်ပလားဒါကြောင့်မလို့တဏ္ဍအလိုကြကာရတဲ့အတွက်ကြောင့်မပြည့်စုံနိုင်တဲ့ဘဝကြီးကိုပြည့်စုံအောင်အမြဲတမ်းဖြည့်ပေးနေရသလားမဖြည့်ရဖြည့်ပြန်တဲ့အခါကျတော့လည်းပြည့်လာရဲ့လားအာလူဘဝနဲသေးတယ်ကွာလူစီစဉ်ချမ်းသာနဲသေးတယ်ကွာဆိုပြီးဒီနိုင်ငံမှာဆင်းရဲတယ်အလုံးမဖြစ်သေးဘူးဆိုနောက်နိုင်ငံမရွှေဘူးလားရွှေရလားနောက်နိုင်ငံရွှေပြလာတော့လည်းအလုံးဖြစ်ရလားမဖြစ်လဲမဖြစ်ကောဒီဘဝမကောင်းသေးဘူးကွာနတ်ဘဝတဲအုံးမဟာဆိုတက်ပြန်သလားမတက်ဘူးလားဒီဘဝနဲ့တော့ဆင်မချောသေးဘူးစကြဝဠာမင်းစုကြီးတောင်းအုံးမဟာဆိုတော့မတောင်းဘူးလားတောင်းဟာဘု து အလိုကြတဏှာအလိုကြလုံးကြကန်ကြဆောင်ရွက်ကြတယ်ဘဝကြီးဟာပြည့်လာတယ်ရှိရလားဒီလုံနေရင်ကိုင်းနေရင်ချမ်းသာလာတာမချမ်းသာလာတော့မသိဘူးပိုဝတ်တဲ့ဘဝကြီးကတော့ဘာဖြစ်လဲအိုးသွားပြီနာတတ်တဲ့ဘဝကနာပြီသေတတ်တဲ့ဘဝကပွဲတတ်တဲ့ဘဝကမွေးတတ်တဲ့ဘဝကဒါပေမဲ့ဒီတကားတော့ဘဝအကြောင်းကောင်းကောင်းမသိပါဘူးသိရလားဘုသူတတိလဲဆိုတော့ဒါအဝိဇ္ဇာရဲ့တတိလေဘဝကိုဒုက္ခမှမသိအောင်ဖုံးထားတာဘယ်သူလဲအဲ့ဒီဘဝခင်ဟဲ့ကိုဘဝကိုထိမ့်မှာဟာကိုဘဝကိုကြောင်းမှာဟာကိုဘဝကိုကြီးဘဝအောင်လုံးမှာဟာလို့ပြောတာကမြို့ချောက်ပြီးခိုင်းမြော့ပြီးမြောက်ပြီးခိုင်းနေတာကဘာတူလဲဒါဖြင့်တဏှာအလိုကြလုတ်ခဲ့ရလို့လေဘဝများစွာတန်ត្រာမှာအယိုးတွေတောင်းလို့ပုံခဲ့ရသလားမပုံခဲ့ရဒါတောင်ဒီဘဝဒီခန္ဓာရောက်တော့ဖယားရှင်ကိုတော်မြတ်ကြီးရဲ့သာသနာနဲ့တွေ့နေရပေမဲ့ဒီတရားတော်မှာတဲ့အမှတ်ရပလားဆိုတော့လေဒီဟာလေးနောက်တန်းရပလားဆိုပြန်တော့လေဆက်ပြီးတော့ဘာဖြစ်လဲမိုက်ချင်တိုင်းသာမိုက်နေကြသေးတာဟုတ်တယ်မလားမိုက်ချင်တိုင်းမိုက်အောင်လုပ်ပေးတာကအဝိဇ္ဇာနဲ့တဏှာလေဟုတ်လားအဝိဇ္ဇာကမိုက်တဲ့မိုက်အောင်လုပ်မပေးဘူးလားမိုက်တဲ့မိုက်အောင်လုပ်ပေးပြီပဲနော်တဏှာကချော့တဲ့ချော့မြှောက်တဲ့မြှောက်ပြီးတော့ခိုင်းတာမှန်ပါဘူးဒါဒီဘုံကသာသနာနဲ့ဂျုံလို့သိရတာနော်အေးသာသနာနဲ့ဂျုံလို့သိရတာတရားမလို့ဒီတကာကမတွေပစ္စည်းဥစ္စာလေးကိုဗန်းပြပြီးတော့ဘဝကြီးကိုချမ်းသာတယ်လို့ထင်ကြတာဟုတ်လားပစ္စည်းဥစ္စာကြီးကိုဗန်းပြပြီးတော့ချမ်းသာတယ်ဒီပစ္စည်းဥစ္စာရှိငါဘဝပြည့်စုံပြီကွာဟုတ်တယ်မလားပစ္စည်းဥစ္စာရှိဖို့သာအဓိကပဲငွေသာအဓိကပဲပစ္စည်းဥစ္စာသာအဓိကပဲကွာဆိုပစ္စည်းဥစ္စာဘက်ကိုမျက်နှာမူလိုက်ပြန်သလားမမူလိုက်ဘူးလား
ကိုဘဝကြီးပြေဆုံးခြင်းဟာဘသူလဲအဋ္ဌိကအရေးကြီးတယ်လဲဆိုတော့ပစ္စည်းဥစ္စာရတနာဥစ္စာမင်းစာဆိုပြောပြန်တယ်။ဟာတယ်လေဥစ္စာမင်းစာဆိုဘသူကဥမာလဲဘဝကဥမာဘဝကတချို့ရှိသေးတယ်ကိုယ်သိစရိတ်ကိုစုထားတယ်ဆိုပဲသူများအာမကိုဘူးနားလေသူကြီးတွေအာမကိုဘူးငါ့မှာပစ္စည်းရှိတယ်ကိုယ်စရိတ်နဲ့ကိုဟုတ်လားမပြောဘူးလားပြောလားဘသူမျက်ဆောင်ထိုးအာကိုနေလားပစ္စည်းဥစ္စာကိုဘယ်ဥစ္
ပြီးပြန်ပြီးပြန်တဲ့အခါကျပစ္စည်းဥစ္စာကိုအကူပြီးတော့မာမာနာဟာတက်ပြန်တယ်မတည်ဘူးလားတချို့ကြတဲ့အခါကျတော့ပစ္စည်းဥစ္စာမရှိသေးတဲ့သူများကျတော့ဘဝရဲ့ပြည့်စုံမှုလေးကိုမာမာနာတက်ပြန်သလားမတည်ဘူးလားဟာဒီအဲမှာလည်းဘာဖြစ်နေလဲဘဝနဲ့ပစ္စည်းဥစ္စာတဲမှာလည်းတတ္တဝါတွေလဲနေကြတာမလဲဘူးလားလဲလားထွက်လို့ရပါဘူးမရဘူးငယ်စဉ်တုန်းကလည်းမာမာနာတွေဘဝနဲ့ပြည့်စုံမှုကိုအကြောင်းပြုမာမာနာတွေပြည့်နေတဲ့အတွက်ကြောင့်လည်းမထွက်နိုင်ခဲ့ဘူးထွက်ခန့်ထွက်နဲ့ထွက်ခဲ့လားဟောအသက်ရွယ်လေးကြီးလားလုပ်ငန်းကိုင်ကန်းလေးအဆင်ပြေလာပြန်တော့ခါကျတော့ပစ္စည်းဥစ္စာလေးတိုးပွားလာပြန်တဲ့ခါကျတော့ပစ္စည်းဥစ္စာကိုအကြောင်းပြုမာမာနာတွေတက်ပြီးတော့ထွက်ရောက်ထွက်မြောက်ပုံများဆင်းရဲမိရဲ့လားမထွက်မိခဲ့ဘူးထွက်မိရဲ့လားအေးမထွက်မိဘူးဆိုတော့ဒီတရားတော်မှဘဝအကြောင်းကောင်းကောင်းမသိလို့ပါဘာမသိလို့လဲပစ္စည်းဥစ္စာအကြောင်းကိုကောင်းကောင်းမသိသေးလို့ပါဘဝအကြောင်းမသိကြပစ္စည်းဥစ္စာအကြောင်းမသိကြသေးတဲ့တတဝံတွေကိုအဝိဇ္ဇာဆိုတဲ့တရားကမိုက်တယ်မိုက်အောင်တဏှာဆိုတဲ့တရားက6တလှဲ6တလှဲမခိုင်းမူလားခိုင်းလားငါတို့ပင်မန်းလှပြီနော်ပင်မန်းလှပြီဆံမင်းတွေလည်းဖြူလာကုန်ကြပြီခါးတွေလည်းကိုင်းပြီနားတွေလည်းထိုင်းပြီဒီနေ့ထီအောင်မာမာနကြပါလားဆိုတော့လေမကြသေးဘူးတဏှာအလိုချကရအောင်ပါလေเองอ่ะโอเลทินโหลล่ะง่าเมลุ่นไหนมาเต้เดกันไหนมาเต้เดซูเวဟုတ်ပလားခါချင်းကောင်းမန်ကြီးလို့တောင်ကြီးကိုဖြိုမဲ့ကြံมาတော့လဲခါကတော့တန်နေလာမတန်ပါဘူးခင်ဗျားတို့မာမာနာချလိုက်ဆံပါချလိုက်မာမာနာမှာမကြရင်ကိုထီလာမထေကြီးကောင်တရားမရဘူးမာမာနာမကြရင်ကိုထီလာကြီးတရားရရလားခုဘာလေးကြံနေမာမာနာလေးကြံနေသေးတယ်မာမာနာလေးကြံနေသေးဒီမြန်မာပြည်မှာရှိကြတဲ့ပုံကိုယ်တွေအော်တထေးတွေတကြွယ်တွေပညာတတ်တွေလေဟုတ်လားအထက်တန်းစားပုဂ္ဂိုလ်တွေဟိုးသူများနိုင်ငံရောက်ကုန်ကြမရောက်ဘူးလားချမ်းသာခြင်းလို့ဆိုသွားကြပေါ်ပေါ်တန်တန်ကောင်းဖို့မရောက်ဘူးအမေရိကတို့လန်ဒန်တို့ရောက်ရလားပစ္စည်းဥစ္စာတော့လည်းရှိရမယ်ပညာတော့လည်းရှိရမယ်ယာတို့ဘုံကြီးစည်းစိမ်တော့လည်းရှိတယ်လူတော်လူကောင်းတွေဟိုရောက်လားမရောက်ဘူးလားရောက်ဟိုနိုင်ငံလည်းရောက်တော့သူများနိုင်ငံလည်းရောက်တယ်သူများလူမျိုးချားမှလည်းသွားနေရတယ်လူစိတ်သူစိတ်ဖြစ်တယ်ဆိုတော့ကိုကအလကားလူဖြစ်သွားမလူဖြစ်သွားဒီနိုင်ငံမှာတော့အဲထိတ်တန်းထိတ်တန်းစားတယ်ဟုတ်လားတချို့အမျိုးသမီးတွေเนี่ยထမင်းအောင်မချက်တတ်ဘူးလေဟုတ်လားမြန်မာပြည်မှာတော့ကလေအမေရချဲ့ကျွေးရညီမတွေအမတွေရချဲ့ကျွေးရသူတို့ပညာတော်တယ်ဆိုပြီးတော့မြောက်မထားဘူးလားထမင်းဟိုးကြောင့်ဟိုးကြောင့်ဝင်ရရလားထမင်းချက်တတ်လားနိုင်ငံခြားရောက်သွားလို့တော့ဘလူကချဲ့ကျွေးမလဲကိုယ့်ကိုချက်ကျွေးပါမွားဖြစ်သွားပြီဟုတ်တယ်မလားပါမွားဖြစ်သွားပြီအရာဝင်သေးလားမြန်မာပြည်မှာတော့ကတော့မန်နဲ့ငါမှပညာတတ်တယ်ငါမှယာတို့ရှိတယ်ဂုံသိမ့်ရှိတယ်စီးသိမ့်ရှိတယ်လက်မထောင်းမနေဘူးလားဟိုနိုင်ငံလဲရောက်သွားကကျွေးကိုပတ်ချလဲနေတယ်ဟုတ်တယ်မလားမမနာတယ်ဘာမှတော့လူမှပစ္စည်းဥစ္စာကိုရှိသေးလားဂုံနေတဲ့တတ်တယ်ကိုရှိသေးလားဘာလေးကြံနေလဲဆိုတော့မမနာလေးကြံနေတယ်ဘာလေးကြံနေနာတို့လိုက်ကြည့်ဟိုအမေရိကန်တို့အင်္ဂလန်တို့မှာရောက်နေတဲ့သူတွေမှာတခြားမရှိတော့ဘူးမာမာနာကတော့ကြံသေးတယ်ကိုယ်ပြောဟုတ်လားမာမာနာကြံသေးတယ်အဲ့ဒီမာမာနာမချသမျှတော့ဘာဖြစ်လာမလဲဘာမဖြစ်မလဲထွက်မြောက်လို့ရပါမလားကုတိလမထေကြီးထွက်လို့မရတာဒီဘာကြောင့်လဲမာမာနာကြောင့်ရှင်သာမဏေငယ်လေးကနှိပ်ပလိုက်ရတယ်လေသူအဲရှင်သာမဏေငယ်လေးကနှိပ်လိုက်ခါမှအမှန်လေဆရာရှင်ကျွန်တော်ကိုကယ်တင်ပါဆိုပြီးလက်ကလေးချီတာအဲ့ဒီကြမှာမာမာနာကြသွားတဲ့အခါကျမှထွက်လို့ရသလားမရဘူးခုမိမိတို့လည်းဘဝတည်းကထွက်လို့မရတာဒီဘာကြမ်းနေတာမာမာနာလေးကြမ်းနေတာဟိုပစ္စည်းဥစ္စာတည်းကထွက်လို့မရတာဒီလည်းဘာကြမ်းနေတာအဲပစ္စည်းဥစ္စာကြည့်ပြီးတော့တက်လာတဲ့မာမာနာဘဝကိုကြည့်ပြီးပြည့်စုံမှုကိုအကြောင်းပြုပြီးတက်လာတဲ့မာမာနာအဲ့ဒီမာမာနာတွေရှိနေသမျှတော့ထွက်လို့မရဘူးအလိုဆန္ဒတွေပြည့်ဖို့လည်းလွယ်ပါเออဒါကြောင့်မို့လို့ဒီနေ့ဒီတရားတော်မှာတွေကိုဘုံမကိုအရင်တီးပြီးတော့ပစ္စည်းဥစ္စာနဲ့ထွတ်မြောက်ပုံလေးကိုပြောမှာဘုံမကိုအရင်တီးပြီးတော့ဗာလဲ
เอ้ยปิสิยุสสาเนี่ยถั่วเหมี่ยวบงวะกูญญ์เนี่ยแหละจีเลยจีไล่ก็บงวะหูดีบ้าแหละบงวะหูดีลุบงวะเลยบ้าบวะเลยลุบงวะลุบงวะกูเปลี่ยนพี่แล้วขันธ์5ภิเษณเปลี่ยนจีเปลี่ยนแล้วตะแกอสิกันตะชาละขันธ์5บ้ายุบหนัน2บ้าล่ะเอ้ยขันธ์5บ้ายุบหนัน2บ้ากูอาจารย์อยู่พี่แล้วกันเยเสยเยอุตุเยอาหารเยอาจารย์เตยาเดก็ป้องสู่พี่แล้วปิ้วเปลี่ยนไปไล่เดด้วยจังดิขันธ์5กูนี้ผิดลายะดล่ะไม่ลายะ อ๋อดีขันธ์5กูนี้บ่จีเปลี่ยนเนี่ยขาจ้ะတော့กันเตยาก็ปุเปลี่ยนไปโลญเสียเยนาเยนครเยสละยาเยกูเยสิเยสุ6ขุไม่ใช่หูล่ะเอ้ถ้ากูตั้นลายตนะหลูပြောล่ะเว้ยบาได้เลยตั้นลายตนะสุดาบดุเด้แหละญเสีนาครเยกูเสียนะลูกบวชมาเนาะเอ้ยตั้นลายตนะสุดาญเสีแหละบดุก็ปุเปลี่ยนไปตา กันเตียงก็ปุเปลี่ยนไปดานาก็แลบดุปุเปลี่ยนไปดานครก็แลชาก็แลชาก็แลโกก็แลสึกก็แลดาเมตะชาป่ายน่ะล่ะกันป่ายน่ะโกป่ายป่ายแหละกันป่ายเนี่ยปิสิยุสสาหุเตมุล่ะญเสียนาเยนครเยละยาเยโกเยสึกเยสุดะดิ6ขุอ่ะกันป่ายเนี่ยเตียกันป่ายมิละกันก็ปุเปลี่ยนไปดาล่ะสิเดตูก็อลุกะมาเว้ย ตัวก็ซ้อมลงอยู่ตะมาเว้ยตู้ก็ไข้หน่าก็บดุเล้หลุไปတော့อวิชชายิงขันธ์อุปาทานอวิชชาเยตัณหาเยอุปาทานเยဆိုတဲ့တရားသုံးပါးကတခြားတရားလားကိလေသာတရားကိလေသာတရားဖြစ်တဲ့ကိလေသာတရားကနေပြီးတော့ကံတရားကိုတွန်းပြီးတော့ဖန်တီးပေးကြည့်ပြုပြင်ပေးကြည့်ဆိုတော့မျက်စိနားနာလျှာကိုစိတ်လမ်းပြီးတော့ပြုပြင်မပေးရဘူးလားမပေးရဘူးဒါဟာလဲအကြောင်းမဲ့တက်တက်ကိလေသာတရားကပြုပြင်ပေးတာဟုတ်ရဲ့လား တခြားလားကိုစူဆောင်းလာခဲ့တာများတော့အလုံးမလုံးဖဲနဲ့တော့ဘာမှမရဘူးနော်ကိုအလုံးလုံးတဲ့လုတ်ခဲကိုင်းခဲဆောင်ရွက်ခဲတဲ့အလုံးတွေမရှိဘူးလားရှိလားအာလာလာဟေးမျက်စိအမြင်လေးတန်ရပါလို့ဤဆိုပြီးစီမီလှူဟာဟုတ်တယ်မလားဒီပါတော့စက်ခုတော့ဟောဒီဘုရားကလည်းမဟောဘူးလားဒီပါတော့စီမီကိုပေးလှူတော့ပုဂ္ဂိုလ်တွေစက်ခုတော့ဟောဒီမျက်စိကိုလှူရရောက်တယ်စီမီလှူရင်ကဲဘုရားသွားစီမီလှူဟာ ဟုတ်တယ်မလားမျက်စိလေးမကောင်းမျက်စိကျမ်းမာရေးမကောင်းဖျားသွားစီမီနေတိုင်းလှူပေးဆိုမလှူဘူးလားလှူလားဟုတ်တယ်ဒါတခြားသူလုတ်ခဲ့တာလားကိုလုတ်ခဲ့တာအေးအေးအေးမင်းလုတ်ခဲ့တယ်ဆိုတော့အလုတ်ငါမှတ်ထားတယ်ဆိုပြီးတော့ကိလေသာကမှတ်ထားကောင်းတယ်ကောင်းတယ်မင်းလှူလားကောင်းတယ်မျက်စိတွေ့ဟုတ်တယ်မလားအဲလှူလားကောင်းတယ်ဆိုပြီးတော့စီလှူလားကောင်းတယ်ကုသိုလ်ကောင်းမှုတွေမပြူဘူးလားပြူလားအဲဒီကုသ
မလဲတခြားသူလုခဲ့တဲ့မှတ်တမ်းလားကိုလုခဲ့တဲ့မှတ်တမ်းသူနည်းတူပဲမျက်စိနာနာလျားကိုစိတ်တွေဖြစ်ပေါ်လာဖို့ရန်အတွက်ချောဖို့ရန်အတွက်လှဖို့ရန်အတွက်ပြည့်စုံဖို့ရန်အတွက်ကိုဖန်တီးခဲ့တာတွေမရှိဘူးလားရှိအဲ့ဒီအလုတ်တွေရဲ့တတ္တိကိုဘယ်သူကသိတာတတ္တိဆိုတာဒီပစ္စယတတ္တိနော်တတ္တိကလုတ်သမျှအလုတ်ခုသမျှကိုကာမပစ္စယောလို့သာမှတ်တာဘာပစ္စယောလဲကိုလုတ်သမျှအလုတ်တွေဟာဘာတွေလဲကောင်းတာလဲကာမပစ္စယောမကောင်းတဲ့အလုတ်လဲအဲအဲ့ဒါတွေကဖြစ်ပြီးတာနဲ့လုတ်ပြီးတာနဲ့ပြည့်မသွားဘူးလားပြီးသွားပြီလို့ဆိုပေမဲ့ဘာကြိုင်းခဲ့အဲ့ဒီလုတ်ခဲ့တဲ့အလုတ်ကလေးရဲ့တတ္တိလေးကိုကာမတတ္တိဘာတတ္တိလဲအဲ့ဒီကာမတတ္တိကိုကိလေသာကအစေးလေးနဲ့ရောထွေးကိလေသာရောထွေးလုံးပြီးလေပြီးတော့ခန္ဓာကိုယ်ထဲမှာသိမ့်မထားဘူးလားအဲသိမ့်ထားလိုက်ပြီကိလေသာကသိမ့်ကြသိမ့်ထားလိုက်ပြီနော်အဲ့ဒီတော့ပစ္စုပန်ကာလမှာဥဆောင်နေတဲ့ဒိဋ္ဌိဆိုတဲ့တရားကဒီထက်မပါဘူးလားဒိဋ္ဌိကဥဆောင်ပြီးတော့ဒီတတ္တိတွေကိုသိမ့်ထားသိမ့်ထားလိုက်တဲ့အတွက်ကြောင့်တဏှာကဥဆောင်ပြီးတော့တတ္တိတွေကိုသိမ့်ထားသိမ့်ထားလိုက်တဲ့အတွက်ကြောင့်သန္တရာမှာအရေးအကြောင်းပေါ်တာနဲ့တပြိုင်နဲ့အဲ့ဒီတတ္တိတွေကိုဆွတ်ထုတ်တာဒီနေ့နေ့လူဘဝရောက်လာတော့မယ်ဆိုလဲဆိုတော့အဝိဇ္ဇာအရင်ခံထားတဲ့တဏှာဥပါဒကိလေသာတရားတွေကလုံထွေးပြီးတော့သိမ့်ရတဲ့ပစ္စယတတ္တိတွေကိုအေးတတ္တိတွေနဲ့ကံတရားကိုသွားပြီးခန္ဓာအိမ်တိဆောက်ပေးလိုက်မခိုင်းဘူးလားခိုင်းလားဒီနေ့လူဘဝမှာခန္ဓာအိမ်ပေါ်မလာဘူးလားပေါ်လာတယ်ချောတယ်လှတယ်ဘယ်သူကပြုတ်ပင်ပေးတာကံကသူလှုပ်ချင်တိုင်းလှုပ်ထားလားအင်ဂျင်နီယာခိုင်းလို့လားဘာအဲ့ဒီကောင်ပိမိသေးသေးဝချမ်းများလေးလို့လှုပ်ပေးလိုက်ဆိုတော့ပင်ကက်ကက်ကလေးဖြစ်တယ်ဟုတ်လားဘသူကခိုင်းတာသူကသူခိုင်းတာလားမှတ်တမ်းကြည့်ရလားသူများရေးခဲ့တဲ့မှတ်တမ်းလားကိုရေးထားတဲ့မှတ်တမ်းဘသူလက်ထဲမှာက
kili dah ye leh. Awak izah dana ubah dana sura kili dah wuke leh teh mah kuma dana sih. Mesti bula. Wuke sange leh no kmiya nama so pertama uzon nama ya so nama ya nak kusi dah ubah dua. Pertama uzon nama leh ni leh tuh pun no so nama leh ni thane tu bayne ku jom ya coba dia ku kumpul dah leh mah bola. Bola. Asalun ni terlun ni thane ku jom ku lom bola. Nada ku kuat tu dia lah. Madibu hukuman yang agungsi deh, beli beli kan beli tuan deh, balu deh, miba dah demi suami dah jeng, balu blu deh sura, kolong bah deh itu mah, oh lah, papa dah nama tenen oh, eh kan di mana sih dulu, kiri dah wujud leh mah, kau mana abis sih ni dalam sih, tanda tejon, kemarin tu lubi awam, lalu lalu madibu awam, lalu lalu bahpi leh, kau mana ah, cakup mukaw mula, kau ada tu rumah madibu tenen deh no, oh lah, mana yang bahan deh. Di mana le? Pemahat ini ada le miro. Aku kan ada mah. Betul mah le? Ada wa siapa ni dah? Dan dia tua siapa ni dah? Si ni dah? Aku kan ada mah di sana. Kau mesti ibu. Dia lah. Tangan dah mah dah ni tu dah ni ayu mana? Eh ayo kiri lah. Okay. Betul mah. Di mana si ni le? Ada wa jang. Kan dia aku tua pandi begi di bungsan itu orang lupa esok. Kau ni kan amal awal. Oh, nausung leja aku. Oh, anak yoga ni bisu ni, sah leka. Nalung yoga, bala leh, bukuri aku masih ulah. Hei, dah bala, baru ada isau bila. Jadi, kamu kau mu, kamu kau mu leh. Naga kau ada biu ni leh, macam siapa leh? Oh, ramla. Kamu dua cara ni biri kau. Oh, belum dua cara. Kamu kau ye dia cipta lagi. Kamu kau ye, luai tau dia milih ka. Tiada kau apa apa leh, tu mesti ibu di kau. Dia lah dia. Tema kain ni dek, tu boh memilih. Kamu kau, jadi ya cila sih lor. Tercah dua lor, lah penyasi dua lor. Penyasi dua kau mah penyasi lew kiri cibi lor, sudah mili, time bi lor, sihku lor macam ni jangan kau yenwe aki di dah tak lah. Ah, desi anak macam kau nyusah naji di mengelap siapa nak dulu jenis sudah mili dua ula. Eh, tua balak sih lor, kumpi ya lah. Nada kula yang ala tua cing ya lah. Tua cing, betul. Jihu mat lodo mat lew cini dah, aki di dah loja sudah mili. Belu loja, ani kiri na nemi kan cuit macam apa? Kami cuit ya lah so, cuit buja lor, nafsan mesti mula deh lah, ke, kau ni lah, jenuh macam ni deh kiri na kan, na ni lah tu, mula, bu ani kiri na caya kan, ni sih kerja jauh, bawa macam so, tanda ramah le, ujian so, najian so, tijian so ni macam gaya, ulah macam gaya, tapi mesti ya lah so, betul loja. Kan luai cara, adik kan kau orang tak biar dalam apa biar mula, biar mian lor le berdu aloja. Eh, lom ni dari no, tua lu ya bang la, dah tercari memilih lo la, mangu memilih lo la. Di bawah je ejang, aman ada memilih lahnya di, tadu hari lom ni dah, tuh yang ni kan lekanya tu cinti dan kau lom ni dah, hodam mula. Oh, di kau tiar, kau ya tercari, saya ya tercari, hodam mula. Pilih ni dah kau tercari, tu lom ni dah kau tercari. Yenwe mana kulai bi cangji nai, jisi ha emenang kong, tadu wari bahpi ni, yu ni jah, apa ni le? Tu lom ni dah tiba mesibu, kai ni dah kah, yenwe kah kili dah kah, ni sen ni bahyen ni, luai cha lo, kanggo luai cha, itu luai cha, lom dia luar tayau, luai cha kan, nama dia dia luar, tayau pi ni dah, so lom dia luar dapat, di kong ngajau mesti buwe, dia lah. Ngajau mesti ibu sura kuat cha, kuat lom ni bayar ni kuat mesti ibu ni kan dia sura cha, bikan kau angkut yang beri ni deh sura kan, payah sih tuan, ni ok sih ni deh, sura deh kan, jenuh kan kiri tangga tu jauh mahve, mimi tu boleh, cha lo temala, yunan ni lo temala, ni tulis sah tulis sah mesti ibu, payah sah sih tu, adi ya tu lo kong ni jaro, aman gua mian tu abis, jenuh kan kiri tangga tu abis, jenuh kan. Eh ni, kadang aku lihat aku tak bila kaca mah awmi awmi itu tak bila jual. Mula aku mah aw nali. Tiket dia kan let dek aku, tapi tak naik dek aja awmi itu mah awula. Jual jual dek, bukan si nomnya piya piya si dek mula kama jual jual dek. Udah sekarang aku di dekat orang ni cibo. Nika sa di tanda dan tanda weda ane bida. Kehangkara kweda dek dokha sa di bunan bunan. Dukha sa, dukha sa, tatalele piyang lo bida, ne. How da mula? Balu le, letama, kan letama go khai na, tatna yao kya, tatna. Kan letama go khai na ka? Tatna ha, tachana ki le da. Me go ngā tuwe bide, nam tat tepha, ngā dikha na inyi me sao siya ma lo rao. Sao bea o mula? Ma bea rao gu, tu go ti bi so bi, tu go bea ta bia.
干啊，一扫背了的，干啊，一帮人偷背了啦，真的，一帮人偷背了，那片古不露我那来，但那来带来的我干啊，一帮人偷背没露西的了，没西的一扫背哦，哎，朋友蛮大面子，你米罗干了毛布，但那开那但那个新衣子新衣，你那过过那的啦，没过过了，过都看背没多少毛布，不多嘞，过都看背了，干，不多都看背了嘞。干杯啦！别挂手了，提干股咱没你的那么没有了啊！干么光木挂，这肯定是干么光木挂手了。那挂在哪个内大衣？提光的俺要么地步，俺六千多路路压的，第六百在咱这拉路没路开不拉路开。我这边呢，水不灵，要得他家嘛拍压地啊！你们这老古巴的领导家的，没家务了，拍压俺就家，因为咱。干家面做，下回路做些个的，一地没有地里好表皮没，秘密都个培养是俺家的对比了，没有有缘啦。干哈地干了，那我给你拿地干了。家里面给你拿地干了，我们从天母，好点么啦？钱拿钱的谁行嘛？钱拿哪个？好点么啦？拿着米的筹码哪里？撇钱的撇钱嘛撇他，没撇钱的搞没有没撇乎，好不啦？哎，孤独路路，弯路路呢？这哪安路家？这家好得了么？好了，哎，哎，么路？么个车道？一标的路呗？这哪安将刚刚没地铁的么样路？你把么要来嘛？要来也啦？这哪个老贵呀？你这车都给我开哪了？干我开哪了？哎，那这话这个，你个路边的不都给我打别的呀？干我别的呢？哎，哪个呢？西门潘地呢？哪个？这哪？但那个潘地比路干的样个呢？比路比亚的叫咩事？那那来呀，过世熟的秘密路，那那嘛咩事？的那的那康的来呀的古的，别别说说，没撇不烂撇的。干个的，买单呀，起来的，好多面龙里的，拉拉巴巴的皮昂龙梅，都哪里家的？谁那个基本呀？昂龙梅，潘地没比乌啦。那康来呀，过世的过来，别别松松你，别别松松，要得那新交的呢，前来他那样，潘地比亚那个的，吃了干的呀啦，这都个开。但那个开那个的吃呀啦，买单呀啦。买单呀，开那撇的不要，提的卡当买对，提你压他的，免死难呐，人家过生日他接那家咯，他那不比着撇钱路压吧么啦？没压的不要，后那边生意多，边是压个路么啦？啊，那边生意他多太阳，等叫那等叫来洗的时候，不露露的都没有啥的，好的，包啥的，变啦，变路压吧，不都来啥来拿么路？干，干来啥来拿个，不都个开呀？给你的，等哪个开路干啊？不话嘛，现在卑鄙的，没说啊，不路见了，跑啥嘞？啊，不路见了，不算太卑鄙，那边人多，开的那么开路了，路的开呢都得有几个超的几的，好点不啦？你阿说孬好，不就这嘛事的？那边是看的啊，你的丈夫模糊，他多大比别的那么别不啦？不路见路哑巴。路被干被他的，他爸妈个被他的，但接那多，好了，他爸妈个被他的，脚比六千六嘞，哑巴啦，没哑巴，这样么路，哎，他的都可以包在屋啥的嘞，人家、车家、哪家的都叫，哪有家的出来我们修了，这出没带他的西的喏，哎，这个他爸嘞，他爸妈个脚拢比着六千六哑巴啦，干被怎么样接呢？干被怎么样？干杯的啊！来，过年太难的了，大都杯的啦，没杯了。杯的，第二天阳光温暖了，俺出来的他妈，第二个人嘛的，这样的皮呢，让这样的活了呗。好点么啦？不没有钱的喏，不没有钱的，不有钱是在屋上来表嘛呗。哎呦，秘密都干杯他的，秘密都养在养在的，婚姻个干的养个杯他的，养他那啥嘞？接那样么啦？没接那样。哎，艰难的，没艰难了，太难比了。我们车那边嘞，外公那边西门不比了的，土家那边没听，土家那边嘛，边路没样嘛。哦，干的样个，大边路表他人，大边路背着的，我宽背着，不路前路些嘞，把撇嘞，从小有没西门。哎，大家么路，面试个，面试的嘛嘞，第二个他妈这个，干的样，干的样，不的样的。莫接那的哎，对叫他们来来六千伢子啦，没六千伢子啦。看他这来来伢子来，下家子啦没下家子。哦，面试呢，本来留下家呀，偏没说的哎，看家着面试的嘛，把的包了，偏的来说着老板的，老板的哩。
มีอะไรกันเนี่ยโลจินตัวเปียมีจ้าอะไรกันเนี่ยยาสองเย็นตัวเปียมีจ้าอีกท่านเนี่ยโลจินตัวเปียมีอันนั้นเลยนั่นบุไรกันเนี่ยอันนั้นไม่ยากยาวชาไม่สุรามีสิวลาสิละเอ้ยไอ้เด็กท่านที่หาบาร์ดีเลยแต่ไม่สินานาสุรายาโกสิเทกันเนี่ยเปียเสียนอันนั้นอันยาตาดุยที่เสียจันดุยเสียสุรเลยอายุงาบัดเตียรีลาไต่ท่านเนี่ยจะไปเนี่ยโลบารีโดดารีโมหารีมาพี่อาบุลาพี่อาแต่ชาเทมาพี่ดาลามีสิเดียมาลา นาเรมาเลยโลบารีโดดารีโมหารีมาพี่บุลานานักข้องเลยอาโกสิเทมาโกมาพี่บุลาพี่อาลาโลบาเตียพี่ลาบีโซยโลบาหายมีเบมีสิ่งเหล่านั้นเลยมีสิ่งก็ที่ชาเหล่านั้นมีเหล่านั้นที่ชามีลาโลบามีลาโลบาหายากาเบแต่ไม่ได้สิทธาลีโบลายโยโยเลยมีลูกลูกจีเนตโบลีโมหูแต่ไม่ได้โบลีปานาบีโซยโนยากา ไอ้ที่ยากาสวยเนาะบาปเชิดว่าเลยมีเสียงยาวว่าบีบาเสียงเลยนี่ไรนี่ไรมีสิเลยมานาเลยมานาข้องเลยมาทะเลเลยมากูเลยมาสิเทมายากามีดีมีเหล่านี้ตลอดมาเล่ามูละที่มีสินะนาทะเลก็สิเทมาเวทขาดยังไม่ได้ไม่ได้มาทะเลเอาไปเดี๋ยวอายุนี้เนี่ยตัวเบียนเนาะโดนตามีก็มาเล่ามาอยู่ละมุ่งแม่แม่แม่ส่วนเนี่ยข้าจะรบพามีเลยโมหามีเบเทมาเล่าเลย มีสินาณข้อเคลียโกเซปามีดีเลยยากามีดีโทดามีดีโมหามีดีเหล่านี้ตลอดมาเล่ามุล่ะไอ้นี่มีตรงมีกับเบี้ยข้าลาลาเลมีสิเทกันละเบี้ยกันละสิโกเนียนว่าอ่อนลูกตากิเลตาสิโกเนียนว่าอ่อนลูกตาสิโกปูบายาอ่อนลูกตาสิโกเสียอ่อนลูกตา กิเลสตาเดียห้าอุสังวาประตูได้โลภะโทสะโมหะไอ้ที่โลภะโทสะโมหะสุดเลยที่เดียห้าที่มาเย็นเนี่ยมาพิบอลาเย็นดีเป็นเลยมีสินานักเลยอาโกสิเดียมามีเหล่านั้นเนี่ยมาดูแลดูละยังไม่รู้มีสิเดียมาเลยมีเดียบาปเลยอันนี้นะเหล่านี้เลยโทสะมีเดียโมหะมีเดียมาเล่ามูลาเล่าที่จะเป็นมาเลยสุดเลยสิเทียเป็นมาเลย เมื่อสิ่งก่อจอมอยู่นั้นนักข่องเลยอาโกสิ่งก่อจอมอยู่ไปแล้วสิ่งที่มาที่กิเลสมีดีมาเล่ามูลาเล่าแกเมื่อสิ่งเลี้ยงจิตใจเป็นนักการเดียกับอยู่เป็นไปแล้วเสียอภิเมื่อสิ่งจีเลี้ยงกับเพี้ยนแล้วเพี้ยนแล้วได้สาดีเพี้ยนแล้วได้สาดีสาดีสุดได้เพี้ยนเพี้ยนแล้วได้สาดีเพี้ยนแล้วได้แต่ชาลามีเหล่านั้นเพี้ยนปีละเนี่ยจะเป็นเนี่ยเพี้ยนมาตัวอู่ละเพี้ยนตัวได้บาปเพี้ยนได้เลยไม่รู้มึงก็เสียรอบเพี้ยนจีก็มีเหล่า
Milang lo piang naga zrami ne maranami. Milang lo piang naga maranami. Pila naga sadi mi. Pietwa naga zrami ne maranami. Di mi do mi ga. Tercah malang nala miasi de malang. Miasi de malang ne mi pi de dua jam. Tercah mila doha mila. Setiap malang ne tilam mi ga doha. Miasi de malang ne doha mi ga. Tomba, doha miga, Pilabi, Pianwabi, Milanu, Pianwabi, Misuleso, Mibi doha de Giatana, Bari Pijabi and the Lesoro, Doga, Brijiwa, Doga, Domanata, Ubayata, Minu, Nanyo, Tamate Hula, Eri, Nanyo, Ale, the Cham, Mibela, Doha Mibela, Kileda miga, Tomi, Doha miga, Shimi, Benamile. Doka Mishimiga Badure Vale, Sadi Mi, Zarami, Maranami, Ogami, Pridivami, Doka Mi, Domanatami, Ubayatami, Misetan. And a dale, a genchula, Kanabonya Saji, Kokanama Lamida, this is the me. But a me there, Saint Hemaga, Kilidami. Say Temaga Gilida media Magabe and a pillai, Lugene, Loba, don't let the pillai, the Javela Zadis Rami, Zadimis Ramida. I say Temaga, the Cham media, Gilida media, Doka media, long with Lama Lamula, Cholayen or the Jamala Kanamala, Tajamolo, Gaysan Yamu, Yoga, Kaja, Doka, than Dambato. Doka the Kananga by Yonan Nabati, who thought he took out this IE. Landa Bato, Gilita, me, Doka, meet of Yinji, Dokyong, Amira, along Kaniade, Kana. Midi Lowney. Adi Lowney.
ဘယ်မှာလဲဆိုနေရာတွေလည်းညှို့ထုတ်ဗျာမျက်စိနာနှာခေါင်းလည်းရကိုစေမိလောင်တဲ့ဌာနလေမိလောင်တဲ့ဌာနဘယ်နှဌာနလဲစကုဘိက္ခဝေအာဋိတံဘိက္ခဝေခြေသားခြေသမီးပေါင်းတို့စကုမျက်စိကအာဋိတံအလျံတပြောင်ပြောင်းမျက်စိထဲမှာမိတွေလောင်နေတယ်မျက်စိထဲမှာကောမလောင်ဘူးလားသောတံအာဋိတံသောတံနာထဲမှာလည်းအာဋိတံအလျံတပြောင်ပြောင်းမိတွေလောင်နေသလားမလောင်ဘူးလားအာဋိတပရိယာယတုတ်တာလေအာဋိတပရိယာယတုတ်တာမျက်စိနဲ့နားနဲ့နှာခေါင်းနဲ့လျှားတဲ့ကိုယ်ရဲ့စိတ်ထဲမှာကတဆဲတန်းသောမိတွေတဟုံတပြောင်ပြောင်တောက်လောင်နေသည်လို့ဖះဟောတယ်လေ။ဒါပေမဲ့ဒီခန္ဓာကိုယ်ကြီးကမိလောင်တဲ့ခန္ဓာကိုယ်ကြီး။ဘာခန္ဓာကိုယ်ကြီးလဲ။ဒီနေ့ဘဝထင်းကဘဝကိုအရင်တီးပြီးတော့ပစ္စည်းဥစ္စာနဲ့ဆွဲထုတ်တာကိုပြောနေတာနော်။ဘဝကိုဘာနဲ့ဆွဲထုတ်လဲ။ဒီမိလောင်နေတဲ့ခန္ဓာကိုယ်ကြီးကိုဒီမိကိုမှထာဝရငြိမ့်ပြီးတော့အေးသွားဒီမိကိုအမြင့်ပြတ်တတ်နိုင်ရင်တတ်ပလိုက်ပေါ့။တတ်နိုင်ရဲ့လား။မတတ်နိုင်သေးဘူး။တတ်နိုင်ရလားမီးလောင်တဲ့ခန္ဓာကြီးကိုမသိကြမမြင်ကြသေးတဲ့အတွေ့အကြုံမီးလောင်မှုတို့မီးလောင်လို့ပူလာရတဲ့ဆိုတဲ့ပူလောင်မှုသဘောတွေပြေပြောင်းကြပါစေခြင်းအကျိုးငံဒီတကာရကမတဲ့အမျိုးမျိုးတွေမီးငိမ့်ရာကိုရှားသလားမရှားဘူးလားရှားပါဘူးမီးငိမ့်ရာရှားတယ်လေဒါပေမဲ့မီးလောင်နေတာတော့ तू မသိဘူးမီးလောင်နေတာမသိပါဘူးအာပူမှုလောင်မှုတော့ तू သိသလားမသိဘူးလားဩစားเสียမရှိရတော့ပူရပြန်နေသွားเสียမရှိလားเสียမရှိနေเสียမရှိထိုင်เสียမရှိတော့ပူရသလားမပူရဘူးသူဒီလောက်ပဲသိတာဒီလောက်ပဲသိတာဒုက္ခသစ္စာလို့တော့မသိဘူးဒါဘသူလက်သက်တရားခံနေသူသိရလားဝိပဿနာကြမှာသိမှာတော့ဟုတ်လားနိဗ္ဗိဏဉာဏ်စကားရောက်မုံစည်းတူကမြတ်အဲဘင်္ဂဉာဏ်ဘယဉာဏ်အာရိနဝဉာဏ်လောက်ရောက်ရင်သူကသိပြီဘုရားပုထုဇဉ်အသိပဲစားเสียမရှိလို့ပူရတယ်လေနေเสียမရှိလို့ဟာငွေမရှိလို့အဲ့သူတလောက်ပဲသိတာဘာဖြစ်လို့စားเสียမရှိတာလဲဘာဖြစ်လို့နေเสียမရှိတာလဲဘာဖြစ်လို့ဝတ်เสียစီးเสียမရှိတာလဲဆိုတဲ့အခါကျတော့ဩကံမကောင်းလို့ဘယ်သူမကောင်းလို့လဲကံမကောင်းလို့အဲ့ဒါတခြားအဲမှာလားဘဝထဲမှာအဲ့ထဲမှာလဲနေတာကံမကောင်းလို့ဟုတ်တယ်မလားကံမကောင်းလို့ကံအကျိုးပေးညှင်းနေအတွက်ကြောင့်စားเสียလည်းမရှိတောက်เสียလည်းမရှိနေเสียလည်းထိုင်เสียကလည်းအားနည်းသလားမနည်းဘူးလားမီးလောင်နေတော့ပုံပူလောင်နေတာ तू မသိဘူးမီးလောင်လို့ပူလောင်နေတာကိုမသိဘူးဘသူလွှဲချအဲဟိုမှာຢာကနောက်ကနေမီးတူမီးရှို့နေတဲ့တနာတော့သဘောကျတယ်မင်းတို့အဲ့လိုပုံကိုမျိုးရှိမှ तू နေဘဲကတော့ဒါကမနတ်ခေါ်တာပေါ့ဗျာဘာလို့ခေါ်မလဲ तू ရှို့ထားတဲ့မီးမင်းတို့သိရလားမသိတဲ့အတွက်ကြောင့်စားရည်တောက်ရည်နေရည်ထိုင်ရည်ဝိုးရည်စီးရည်ပြည့်လျောင်အမျိုးမျိုးကြံစီသလားမကြံစီဘူးလားအားကြံစည်တော့ရလာတဲ့အခါကျတော့ဘာနဲ့အဋ္ဌံတချို့ကြတာလို့လားမရရင်လှူမယ်ဆိုရဲ့ဟားတယ်လေခမတို့အပူကဘလောက်များလဲအပူကလွန်လွန်အကြီးနေတယ်နော်ဒီအပူဟာညီမငိမ့်နိုင်တဲ့အတွက်ကြောင့်ရလာတော့လေလှူပြေးရလားကျွေးဆာလို့တော့မှမလောက်ဘူးဟိုကထီရလဲပေါက်ပေးလဲရတာလှူမယ်ဆိုလို့လေဟုတ်တယ်မလားဟိုကထီရလဲပေါက်ပေးလဲပြီးတော့လှူပြေးသေးလားဟုတ်လားကျွေးတော့ကျွေးရလဲနဲတာမဟုတ်ဘူးတနေ့တပေါင်းဘိုးသွားယူရင်ဘလောက်လဲ6000ရတယ်ဆိုလားပါဆိုတော့တပေါင်းပေးခဲ့ရတယ်ဆိုပြီးအတိုးတယ်ဟုတ်လားမရှိဘူးလားရှိလားရှိပါဘူးငါတို့သူများကျွေးကျွေးချယူလို့တော့မကြီးပွားဘူးနော်ဟုတ်တယ်မဟုတ်လားကျွေးဆက်လို့တော့မှလောက်ရလားပြေးကုန်ပြီဒီနေ့ဦးပြောက်အိမ်ရောက်နေဖြစ်ကုန်ကြတာလေဘာလဲဆိုတော့နှလုံးဒီပတ်တာပေါ်တာပေါ့ဒီမှာတော့ရှိလားမရှိလားတော့မသိဘူးဟုတ်ဦးစန်းတို့တော့ရိတ်တာတွေကြတော့ယောဂီတွေမနေ့က12နာရီလောက်စောစားပြီးရည်တည်နဲ့အလှကံဌာနသွားတာတွေ့တယ်။ဘာဥထားလဲဆိုတော့ဘာထွက်သွားလဲလို့သူကမေးတာ။ဟုတ်တယ်မလား။ညနေကျရင်လာပြီး3နာရီဝယ်လောက်ဟွာလို့4နာရီလောက်ထုတ်ပြီးဆရာတော်ကြီးအတန်တရားနာပြီးယောဂီတွေယုတ်နဲ့ဟိုအလှကံဌာနကိုသွားတာ။အဲ့ဒီနာမှာပိဋကရှိတာဟုတ်။အခုဆိုဓမ္မတော့ယုံငန်းပေါ့ဗျာ။ယုံငန်းသွားပြီးလဲပြီးတော့ဒီဘာထွက်သွားလဲအေးဆိုလက်ကုပ်တာ။ဟိုကလည်းအလိုက်ပင်ပဲမေးပြီးသားစုံစမ်းပြီးသားပဲ။ဘာလဲနှလုံးတရားထိုင်ရင်းနဲ့နှလုံးတွေ့နေတာ။ဟုတ်လားတဲအတွက်လို့ကောင်းတာအနှောင့်အယှက်မရှိဘူးလေရှိရတာမြားတော့တယ်လီဖုန်းနဲ့လှမ်းထိုးတဲ့လူတွေရှိတယ်ရုံးကန်းကလူတွေကတဆင်ထိုးခိုင်းတာရှိတယ်ဒါဒီပြောတာမဟုတ်ဘူးဦးစင်းနေရဦးစင်းပြောတာရှိတယ်ယောဂီကတထိုင်မျက်စိမှိတ်ပြီးတော့တရားထိုင်နေတယ်တော့မထင်နဲ့အဲနှလုံးတွေအတွက်ချဲတီအတွက်ဟာအေးဒါတွေဟာဘာတွေလဲချမ်းသာခြင်းလို့သူလို့မိလောင်နေတာဟုတ်မသိပါဘူးမသိဘူးပြောလိုက်သေးတယ်လှူခြင်းလို့ဘာလို့ခြင်းလို့လဲ
တကယ်လဲပေါက်လဲပေါက်လဲဟောလှူဖို့ခွဲခြားစိတ်ပြဝေဖန်လဲဘောဟောလှူဖို့မပါတော့မရှိသေးမရှိတော့ဘူးရှိသေးလားရှိပါဟာဘယ်ရောက်သွားလဲကျွေးဆက်လို့တော့မှမလောက်ဘူးဆိုတော့ပွားပြန်ပြီတကားဟုတ်တယ်မလားကြီးစားပစ္စည်းတွေဒီထဲမှာပဲလဲနေဘဝထဲမှာတင်လဲနေတယ်အပြင်ထွက်လို့ရရဲ့လားထွက်လို့မရသမျှခင်ဗျားတို့အလိုဆန္ဒဘယ်တော့မှပြည့်မှာမဟုတ်ဘူးပြည့်ပါမလားဒီထဲမှာလဲနေသမျှကတော့ဘယ်တော့မှရှမ်းထွက်လာမှာမဟုတ်ဘူးဒါတဏှာပဲဘာတဏှာပါလဲတဏှာတရားအေးဒါကြောင့်မို့လို့ဒီတကားတော့မှတွေခန္ဓာကြီးကတော့ဘဝကြီးကတော့ဘာတွေဖြစ်နေမိတွေလောင်းနေပြီဘာတွေဖြစ်နေလဲအဲ့ဒီမိတွေလောင်းလောင်းကြီးတဲ့အတွက်ကြောင့်စာရေးတောက်ရေးနေရေးထိုင်ရေးဝေးရေးစီးရေးတွေမပြေလည်တဲ့အတွက်ကြောင့်ပြေလည်ကြပါစေခြင်းအကျိုးငါဟုတ်လားဖြစ်ချင်းလာတာတွေချမ်းသာချင်းလာကြတာတွေလေချမ်းသာခြင်းလာကြတော့လေချမ်းသာရဲ့လားလို့မေးတော့တဏှာအလိုကျသွားပြန်တယ်တဏှာတို့မိဒီမှာဘယ်တော့မှချမ်းသာအောင်လုပ်မပေးဘူးဆိုတာသဘောပေါက်တာတဏှာသည်ဘာသစ္စာလဲသမုဒိယဘာသမုဒိယလဲဆိုရင်ဒုက္ခသမုဒိယဘာသမုဒိယဒုက္ခဆိုတာဒီတခြားလားဆင်းရဲတာလားသမုဒိယကအကြောင်းဒုက္ခသမုဒိယဆင်းရဲခြင်းရဲ့အကြောင်းတရားဘသူလဲရွှေလိုခြင်းတာငွေလိုခြင်းတာဘသူလဲတခြားလုတ်ပေးတော့မှလားဒုက္ခပေးတော့မှလားဒါပေမဲ့ရွှေရှိရင်ငွေရှိရင်ချမ်းသာမယ်လို့သူထင်တယ်လေဟုတ်တယ်မလားတကယ်တမ်းရလာလဲလားကောရွှေလေးငွေလေးမြင်လဲရတော့ချမ်းသာတယ်စိတ်ထဲရင်ထဲမှာတော့ချမ်းသာဘူးလားတကယ်တမ်းကျတော့ तू ကချမ်းသာပေးတော့မှလားဒုက္ခပေးတော့မှလားအဲဒုက္ခပေးတော့မယ်ဒါကြောင့်မလို့ဒီအထဲမှာတဲ့လဲပတ်နေတဲ့အပြင်ကိုထွက်လို့မရထွက်လို့ရရဲ့လားဒီဘဝထဲမှာဒါကြောင့်ဆင်းရဲတဲ့ဘဝကြီးဟာဘယ်တော့မှချမ်းသာမလာဘူးဆိုတာမှတ်တာဆင်းရဲတဲ့ဘဝကြီးဟာချမ်းသာလာပါမလားဘဝကြီးထဲမှာအောင်းနေတာဘာတူလဲတဏှာလေးတဏှာတိဟုသောဒီကိလေသာကအောင်းဟေ့ရှားဦးကချမ်းသာမှာဘဝဆိုတာပြည့်စုံမှာဟေ့စားရည်တောက်ရည်နေရည်တန်ရည်ဝေရည်ပြည့်စုံမှာလို့ तू ကမပြောဘူးလားတတ္တဝါကမရှားရဘူးလားရှားလားတော့တော်ဗလားချမ်းသာဗလားမွေးပြန်တော့မချမ်းသာဘူးမတော်သေးဘူးထတ်ရှားဦးဟာအသက်မရှားနိုင်သေးတယ်ဆိုရင်မခိုင်းဘူးလားခိုင်းလားချမ်းသာလာရဲ့လားတတ္တဝါသာပင်ပန်းသလားမပင်ပန်းဘူးပင်ပန်းရတာဒီဒုက္ခလားဒုက္ခဒုက္ခဘာလို့ပေးတာတဏှာပေးတာဒီထက်မထွက်ဘူးနော်မထွက်တာမထွက်တာဒီဘာမမြင်တော့မိလောင်နေတာကို तू မမြင်ဘူးဒီမိလောင်နေပူလောင်နေရတယ်စားရင်တော့ရင်နေထိုင်ရေးအတွက်ပူလောင်နေတာအဲ့ဒီပူလောင်မှုလေးကိုငွေရှိမှဖြည့်ရှင်းနိုင်မယ်လို့ तू အပေါ်ရန်ကျော်လေးတာမညာကို तू မြင်နေတာဟုတ်တယ်မလားဒီအမြင်မြင်တာဒီတခြားကတခြားကြောင့်လားအဝိဇ္ဇာနဲ့တဏှာကြောင့်လားကိုဖျားလဲပွင့်လဲပွင့်လဲဟောခန္ဓာကြီးဘာဖြစ်နေမိလောင်ခန္ဓာဘာဖြစ်နေမိလောင်နေတာတဲ့မဟုတ်ဘူးဟိုကတဏှာဘယ်လိုပြောလဲလူဆိုတာကစားရေးတောက်ရေးနေရေးထိုင်ရေးပြည်လည်မှကွာငွေရှိမှပြည်လည်မှဘသူကပြောလဲဖျားကမဟုတ်ဘူးအဲ့ဒါတဏှာမိရှို့နေတာဘဝကြီးကိုဘသူကမိရှို့နေတာအဲ့တဏှာဟာချမ်းသာခြင်းရဲ့အကြောင်းလားဒုက္ခရောက်ခြင်းရဲ့အကြောင်းလားဘသူကပြောဟမ်ဖျားကပြောတဏှာဟာဘသူရောက်ခြင်းရဲ့အကြောင်းဟုတ်တဏှာကမနေရွှေရှိမှချမ်းသာမှာမင်းဩဇာမင်းသာရွှေရှိရင်ကွာငွေဖြစ်ပါလေဘယ်သူကပြောတာလဲရွှေရှိရင်ငွေဖြစ်ပါလေဘယ်သူကပြောလဲတဏှာမင်းတော့တရားထိုင်နေလို့ဘာဖြစ်မှာလဲဟုတ်လားခုတစ်ပတ်တော့ထားလိုက်ပေါ့ကွာ